မင်္ဂလာပါခင်ဗျကျွန်တော်ရဲ့ခုနှစ်တာသမီးတွေအတွက်ကျွန်တော်ကိုယ်တိုင်စီရင်မှတ်မှုပြီးတရားလုပ်ထားတဲ့ဤအစီရင်ခြင်းတက်များကိုစတင်ပြီးကျွန်တော်ပို့ပေးနေပါပြီနော်၃ရက်လောက်တော့ရှိပြီကျွန်တော်စပို့တာလာပြီးနေရစပို့တယ်ပေါ့နော်လာပြီးကျော်၁ရက်လာပြီးကျော်၂ရက်ပေါ့နော်အဲအဲ့တော့လာပြီးကျော်၃ရက်အဲဒီခြင်းတက်လေးတွေကိုရောက်လာတဲ့အခါကျရင်မိမိတို့အိမ်ကကိုယ်ပွက်ထားတဲ့မြတ်စွာဘုရားရှင်ရဲ့မြတ်စွာဘုရားရှင်ရဲ့မျက်နှာတော်ရဲ့အရှိမပကံတန်တန်ဒီတဲ့ကိုကျင့်တက်ကိုထက်ရေမစိတော့နဲ့ခင်ဗျာနော်ဒီမြည်တွေကအောင်မြည်တတ်ထည့်ထားတာဖြစ်တဲ့အတွက်ကြောင့်ဒီကျင့်တက်လေးပဲထားပြီးရင်ရေမွားလေးပေးပေါ့နော်ရေမွားပေးတဲ့ဘူးလေးဝယ်ထားဒါမှမဟုတ်လေရေမွားလေးပေးရေမွားကိုနည်းနည်းလေးပဲပေးရမှာပေးတဲ့အခါမှာပုံနိုးကန်တိုးစီးပွားတိုးဆိုတဲ့ဂါထာလေးကိုယူပတ်တယ်ဆဲပြီးတော့အဲရေမွားလေးပေးမယ်ခင်ဗျာအဲပြီးလို့ရှိရင်ညတိုင်းအဲ့ပုံနိုးကန်တိုးစီးပွားတိုးဂါထာကို28ခါယူပေးရမယ်ကျင့်တက်ကလေးကိုကြည့်ပြီးတော့အတက်ထွက်လာအောင်လို့ပြုစုမှာပေါ့နော်ကျင်တက်လေးကအတက်ထွက်လာတယ်ဆိုလို့ရှင်အဲ့ဒီကျင်တက်ကလေးကိုအဲတထွာကြော်လောက်ရပြီဆိုရင်တော့မိမိတို့ရဲ့အိမ်ရဲ့အရှိမပန်းအိုးလေးနဲ့ဖြည်းဖြည်းမြေအိုးလေးနဲ့ဖြည်းဖြည်းစိုက်ပေးပါအဲလိုအပ်လို့ကျွန်တော်စက်ခိုင်းတာပါခင်ဗျာနော်ဟုတ်ကျွန်တော်ရဲ့ခုနှစ်သားသမီးတွေဒီဂျင်တက်လေးနဲ့စီပွားလက်လာပါလေတက်ပါစေ။အဲဂျင်တက်နဲ့ပတ်သက်ပြီးတော့အကျိုးကျေးဇူးကြီးကြီးမားမားရရှိပါစေလို့ကျွန်တော်ဆုတောင်းမေတ္တာပို့ပါပို့တာပေးပါရခင်ဗျာ။